အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel မှာကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူသူရတင်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးမဟာဆွေရေးသားထားတဲ့စောရသပင်ဝတ္ထုတွေမှာဝတ္ထုတို့တစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်စောရသပင်စိန်ပွဲစားကြီးဦးသက်ဤတိုက်ရှိတွင်အသက်30ခန့်အစိုးတောင်ရှိရင်စေပိုးတိုက်ပုံအင်ကြီးရွှေကိုင်းမျက်မှန်ပဝါအုပ်ပေါင်းကျန်ရည်ရောင်ကတိပါဖနှစ်နှစ်လူရွယ်တယောက်ကအစီကံတူတူတူအားတစုံတရာကိုမေးမြန်းနေဟန်ရှိလေတယ်။အချိန်ကနနက်9နာရီခန့်ဖြစ်ကြ။မကြာမီအတွင်းတန်တကားများဖွင့်ပြီးနောက်အဆိုပါလူရွယ်လဲတိုက်ခန်းတဲ့သူဝင်ရောက်သွားလေတယ်။စွကျဲအင်ကြီးခြေလုံးကွင်းနဲ့ညနေတုပ်ပွားလေပင်တွင်ပတ်ထားသောအသက်40ကျော်50နီးပါးခန့်လူကြီးတယောက်ကလူရွယ်အားချီဆုံးကောင်းဆုံးကြည့်ရှုအခဲခိုင်ရင်ထိုင်မှထိုင်မှဘာကိစ္စနဲ့ကျုပ်ကိုတွေ့ချင်ပါလဲလဲတက္ကလက်ရင်ပုံအချိတ်ပစိုးတောင်ရှိရှူဖနက်ပဝါစကောင်းကောင်းနှင့်24လက်မှအကြီးချယ်ထားသောတိုင်နိုင်ရန်ရှိအသက်40အရွယ်တပုံကစီးကြိုနှုတ်ဆက်နေရာပေးနေသောလူကြီးရဲ့မျက်နှာနှင့်တထထဲတူ၍လူပကတိကအနေငယ်အိုမင်းချင်းသာအနေငယ်ကွာခြားလေတယ်ကြည့်ရင်လည်းကိစ္စကလေးတစ်ခုရှိလိုပါခင်ဗျာမန္တလေးကထိတ်တင်ကြီးဆိုတာကျွန်တော်ပါပဲနာမည်ကိုကြားဘူးမှာပေါ့ဟုတ်ကဲ့ကြားဘူးပါရဲ့လူကိုတော့တကားမှမမြင်ဘူးပဲဘူးအခုရန်ကုန်မှာမင်းသမီးကြီးနေရွာဆန်နေရှာတယ်အစိုးရကလည်းငွေ200လေးထောက်ပံ့လို့အခက်ကြုံနေရပါတယ်ထို့အခါလူကြီးကမျက်နှာအနှဲငယ်ပြည့်၍သွားပြီးမှလူရွယ်မရင်းမိဘူးအထင်နဲ့ပြင်းမြန်စွာအင်ဒရီဆယ်ပြီးလျင်哦哦ဟုတ်တယ်မင်းသမီးကြီးနဲ့ရွာဆန်းပြီးတိတ်ပြီးသနာစရာကောင်းတာပဲပစ္စည်းဆိုလို့လည်းဘာမှမကြံရရှာဘူးတဲ့ဟုတ်ယူလားခင်ဗျာကျွန်တော်မေတော်ကြီးပြောပြချက်အရာဆိုရင်နန်းတွင်းပစ္စည်းအချို့ရှိတယ်ဒါတွေထုခွဲရောင်းချစားတောင်းနေတာနောက်ဆုံးဗရမ ्या လက်စွပ်တကွင်းသာရောင်းချတန်ကိုမကြားရဘူးတဲ့အဲ့ဒီဗရမ ्या ကတိတ်တော့အဖို့မတန်ပါဘူး1000လောက်ပဲတန်တယ်1000ဆိုလဲခုခေတ်ထဲမှာနည်းတယ်တန်ဖို့မှမဟုတ်ပဲအမောင်ဒါနဲ့ကျွန်တော်လဲကြီးနံရလို့လိုက်လာတော့မင်းသမီးကြီးရဲ့သမီးတော်ထိတ်ခေါင်ကလေးကမောင်တော်ဒါပဲရှိတယ်ထုခွဲပေးပါဆိုပြီးအဲ့ဒီလက်စွပ်ကိုထုတ်ပေးရှာတယ်ရှက်လဲရှက်ပါရဲ့ကျွန်တော်တို့မှရွှေကဲကြောက်ကဲမခတ်တတ်ပါဘူးစင်စစ်တော့အဲ့ဒီဗရမ ्या ဟာအစ်စ်မဟုတ်တော့ဘူးအတုလိုပဲပြောကြတယ်ဒါပေမဲ့အကြောင်းကောင်းလို့လို့ဦးမင်းကိုအခုလဲပြကြည့်ရပါပဲ။ဂရီဘာအိတ်ကလေးတစ်ခုကိုထုတ်ပြီးလျင်ထိုအိတ်ထဲမှဂွန်းနှစ်ထွေး၍ထားသောဗရမ ्या လက်စွပ်ကိုထုတ်ရပြလေတယ်။ဦးသက်ကဗရမ ्या လက်စွပ်ကိုမင်းတိုင်းကြီးတာမန်မျှကြည့်ပြီးလျင်ဟုတ်သားပဲအမောင်။ဒါဟာပြင်သစ်ကြောက်ပဲဖြစ်မှဖြစ်ရလေ။ဘယ်နည်းနဲ့ဒီလိုမှားပြင်ရတာလဲ။ဒီလိုခမတနေ့တော့မင်းသမီးကြီးနဲ့ရွာမလားခင်မှာငွေရေးကြည့်ရကြတယ်လို့တူတော်မောင်မောင်ကိုကိုအထုတ်ခိုင်းပါရောအဲ့ဒီမောင်ကိုကိုကသူ့အသည့်စိန်ပွဲစားကြီးတယောက်ကိုရောင်းပေးပါဆိုပြီးအတတဲ့နှစ်ရက်လောက်ကြာတော့စိန်ပါဘူးများကတထောင်သာပေးတယ်ဆိုတာကိုဒီတော့မင်းသမီးကြီးကငတ်သေးပါစေမတန်မဆမရောင်းနိုင်ဘူးပြန်ယူခဲ့ဆိုပြီးတောင်းစီတော့ပြန်ရတာပါပဲဒီတော့လဲသူတို့ဟာဗရမ ्या အစ်စ်ပဲလို့မှတ်နေကြတယ်တခုထူးတာကမောင်ကိုကိုဟာသူ့ရဲ့စိန်ပွဲစားကြီးကိုအယုံလွန်ပြီးအနှံထားပါလေရဲ့မောင်ကိုကိုမကြမီမိရထားကြိတ်ပြီးတေရှာတယ်မောင်ပြောတာဥနားမလဲဘူးဘယ်နဲ့မိရထားကြိတ်ကျွန်တော်တွေးထင်မိတာကတော့အဲ့ဒီစိန်ပွဲစားကြီးဟာမင်းသမီးကြီးကသူ့လက်စွပ်မူမှန်မဟုတ်ကြောင်းသိတဲ့အခါမောင်ကိုကိုရဲ့အစီရင်ခံချက်အရာအမှုပေါ်မှာဆိုတော့မောင်ကိုကိုကိုယထားနဲ့ကြိတ်တက်လိုက်တယ်လို့ယူဆတာပဲဘယ်နဲ့မောင်စကားဆန်းလာကြည်လားရထားဟာမော်တော်ကားလိုမှမဟုတ်တာပဲဒီလိုပေါ့မောင်ကိုကိုကိုမျှခေါ်ပြီးတုံးနဲ့ရိုက်သက်အချိန်မတော်ပြေးဝင်လာတဲ့ရထားလမ်းပေးချနောက်ဆုံးရထားကြီးသေးတာပေါ့ဗျာမောင်ကိုကိုအပ်ထားတဲ့စိန်ပွဲစားဆိုတာဘသူရဲ့လေအမောင်ရဲ့ရန်ကုန်မှာစိန်ပွဲစား450လောက်ရှိကြပဲဘယ်သိမလဲမောင်ကိုကိုကမင်းသမီးကြီးကိုသာပြောခဲ့တာကိုမင်းသမီးကြီးကဘသူမှပြန်ပြီးမပြောဘူးလက်စွပ်အစစ်မှန်မဟုတ်မှန်းသိရတယ်သူနဲ့ရွာလာမှဆိုတော့ခက်သားပဲ
လူရွယ်ကားဦးသက်ကိုအကဲခတ်နေလေတဲ့ဦးသက်ရဲ့မျက်နှာမှာပထမတွင်တီလိုသောအမူအရာဆောင်လေရာမှနောက်ဆုံးစိတ်အေးသလိုအမူအရာပြောင်းသွားလေတဲ့ဒီစင်ပွဲစားဟာရက်ဆက်ပါလေဗျာနိုင်ငံကြီးတစ်ခုလုံးသူများလက်အပ်လိုက်ရပြီအသက်နဲ့တည်နေစဉ်စင်တောင်စင်ရဲမဝရေးစားစားတော့ကြရကွယ်လွန်ပြန်တော့လေတာမညအယတားလောင်းမှအလောင်းကိုလှအောင်မစင်နိုင်ခဲ့ဘူးဒီအထဲမင်းဆွေမင်းမျိုးအပေါ်ကပစ္စည်းကိုလိန်ပြီးယူရက်ကြတယ်ဟုတ်ပါမောင်ဟုတ်ပါမောင်သိပြီရက်ဆက်ကြတဲ့လူတွေပဲဦးရဲ့စိတ်ထဲမှာအဲ့တလိုလိန်တဲ့သူတွေကိုတကယ်ရက်ဆက်တယ်လို့ထင်ပါသလားဘယ်နဲ့မောင်ဒီထက်ရက်ဆက်တာဘယ်မှာရှိသေးတော့လို့လဲဒါဖြင့်ရည်ကြီးစုပြုပြီးအဲ့ဒီလက်စကိုပြန်ပေးပါခမရဘယ်နဲ့ပြောရလဲအမောင်ဘဲလက်ဆိုလေဟိမိထွက်လိုက်လူရွယ်လေးအပြုံးမပြတ်အိတ်ထင်းမှခမင်းမဲလက်တဝါခန့်အရာတစ်ခုကိုထုတ်ပြခြင်းခမင်းနဲ့ကျွန်တော်နဲ့သုံးတောင်လောက်กว่าတယ်ဒီကမောင်းကိုဖြုတ်လိုက်ရင်ခမင်းပိုက်ပေါက်ထွက်ပြီးဟိုနေရန်ကအယုတ်ကားမှန်ပောင်းတော့ကွဲသွားအောင်မယ်လူကြီးကရုပ်ရည်တန့်တန့်စကားပြောလေလေအေးသည်များနဲ့ရင်ဆိုင်တွေ့နေရသဖြင့်အသားများတုံ၍နေလေတယ်အချမ်းအမျိုးမျိုးထုတ်နေဟန်ရှိလေတယ်လူကျေကရခင်ဝင်စားကမူလာအတိုင်းမိဆွေတယောက်အနေဖြင့်ထိုင်နေခြင်းကျုပ်အိတ်ထဲမှာခြောက်လုံးပြူနော်အများရှင်မကိုအိတ်ထဲကချိန်ထားတယ်ဂျီဒီယာလာလောက်ရင်မောင်းကိုအဖြုတ်လိုက်ပဲမောင်းရင်မောင်းအထင်မှားလို့ဖြစ်ပါလိမ့်မယ်ဒီလိုဗလောင်မလေးလှုပ်တတ်တာကကိုမောင်ကလေးဆိုတဲ့စိန်ပွဲစားပါသူများစုံစမ်းပါဦးခမားကကျုပ်ကိုဘသူမှတ်နေတယ်လဲကျုပ်တက်ပြင်းထိုအခါလူကြီးရဲ့ကိုကအနေငယ်ကြွ၍ကြောချမ်းသွားသည်ဟုမှတ်ထင်ရလေတယ်။မောင်ကူကူနဲ့ခမရသားအဆက်အသွယ်ရှိတဲ့အကြောင်းကျုံစုံစမ်းပြီးပြီ။ဒီလက်စုပ်ဟာလေခမရအထုတ်ခဲ့လို့ခမရအိမ်မှာပဲတင်ထားလိုက်မယ်ဆိုတာကျုံစဉ်းစားပြီးပြီ။မောင်အထင်လွဲလို့ပါမရှိပါဘူး။ဟေးတာခိုင်းရေလူကြီးရဲ့အတန်ကကျဲလောင်၍လာတယ်။ချက်ခနင်းမြည်သောအတန်နဲ့လူကြီးရဲ့ပါးစပ်မှတေးပါပြီပြဟုအော်သောအတန်ကမရှိမနှောင်ထွက်ပေါ်လာတယ်တို့ရာတွင်တနက်ကြီးစမ်းမှလူကြီးရဲ့ခြေနှစ်ချောင်းကြားမှအဖို့ကိုသာဖောက်ထွက်သွားလေတယ်ကိုင်းတခိုင်ကိုတော်ရာခိုင်းနောက်ဘေးကဟာရီမထွက်စီနဲ့တူတူတုံတင်နေရဦးသက်ကဆရာရဲ့အမိန်အတိုင်းနာခံရသောကလေးကဲ့သို့ဆရာခမားဟုပေါ်ထွက်လာသောတခိုင်ဆိုသူအားအပြင်သို့ခိုင်းလိုက်ရလေတယ်တပြင်းကဟံမူရာမပြတ်ဧတရဲ့အသွင်နှင့်ပင်စီးကရက်တလေးကိုဖွာရှာ၍နေလေတယ်ဒီတနက်ဟာဂျာမနီကစပက်ရှယ်ထုတ်ထားတဲ့ဟာအသက်မမီပဲလူအသက်ချွေနိုင်တဲ့တက်တီရှိတာပေါ့ဘယ်မှာတင်ထားတာလဲဩဒါထက်တင်းတင်းပင်မှာလဲသူ့စပွဲကလေးမှာစာကြည့်နေပါစေဥသက်ကအန်အောသောအမူအရာနှင့်ကြည့်ရှုနေလေတယ်ကျုပ်သိတယ်ဗျရန်ကုန်ကလူချမ်းသာတွေရဲ့နာမည်သားသမီးအသက်အရွယ်ဒီလိုစုံစမ်းထားရတာပေါ့ကိုင်းခေါ်လိုက်ပါဆိုသဖြင့်ဦးသက်ကတင်းတင်းရေဟုခေါ်လိုက်လေတယ်ဆယ်နှစ်ခန့်ကလေးမတယောက်ထွက်လာရာသားသမီးစာကြည့်ရှိတပြင်းနဲ့ဦးသက်ရဲ့နေထိုင်ပြောဆိုနေကြပုံမှာမိဆွေတဦးနှင့်စကားပြောသည့်အတွင်မှအနည်းငယ်မျှအခြေမပြတ်သဖြင့်မိဘကြောင့်ရှိအစီအကံများအစီအကံများနဲ့အတူစီမံနေသောဇနီးတင်များပါနနက်ခင်းအတိုင်းအနေအထိုင်မျိုးဖြင့်အေးအေးဆေးဆေးရှိကြလေတယ်တို့ကဲ့သို့အေးအေးဆေးဆေးရှိကြသလောက်ဥတ္တရဝန်းတွင်၌ကမီးတောက်နေဟန်ရှိလေတယ်ဂိုင်းလက်စကိုယူချေဗျာခမားသမီးကိုကျွန်တော်နဲ့ရှစ်တောင်အကွာမှာထားရတာဟာတခြားမဟုတ်ပါဘူးခမားလက်စော့ထားရမယူပဲဂျီဒီယာတာလောက်ရင်တင်းတင်းငလိအချောင်းသေးရှာပြီလို့မှတ်ပြီးတော့ဟုတ်လားပြီးတော့ကလေးမကိုလည်းဒီကဘဲမှမထနိုင်လို့မှားထားခဲ့နော်သူပသာသူထလည်းကန်ဆိုးရှာမှာပဲဥသက်ကအနေငယ်တက်တာသောအမူအရာဖြင့်ဟုတ်ကဲ့မောင်ကျုပ်သမီးရဲ့အသက်ကိုတော့ရင်မရှာပါနဲ့မောင်လူချင်းနဲ့လက်ဆော့ရပါစေမယ်ပြောဆိုကဒီကဘဲမှမသွားနိုင်နော်နေရာကလုံးဝမထနိုင်နော်မှားကြပြီလျင်နေရာမှထလေတယ်ဥတကခင်မိသူဖြစ်တယ်။အနောက်နိုင်ငံလူစုများအကြောင်းကိုလည်းကြားဖူးတယ်။တပြင်းလုပ်ပုံမှာအလွန်စိတ်ဆဲ၍မိမိလွတ်လပ်ခွင့်ရတဲ့အချိန်အတွင်းတစုံတရာမှားရင်က
တမိကလေးအသက်ထွက်တော်မီကိုအလွန်ဆိုးချိန်သူဖြစ်သဖြင့်ဇနီးနှင့်အစီကံများအားလုံးဝအပြီမပေးဘဲလက်စွပ်ကိုအရမယ်။သို့မဟုတ်အခြားတနည်းကြံရမီကိုလင်းမြန်စွာရရှိပြီးနောက်မောင်အထက်တည်နေပြီးဖြင့်ဟာမိကံတတားထဲမှာရှိပါတယ်။တော့ကအိမ်ပေါ်မှာမဟုတ်လို့အိမ်ပေါ်ထပ်တက်ပြီးတော့ယူပြရစီပြီးတော့မိကံတတားထဲကဖွင့်ပြီးမောင်စီယူခဲ့ပါမယ်။တော့လေကျုပ်မပိုင်မဲမလို့ဘူးဆိုတာတတိထားပါဦးတက်ကစကားတခွန်မျှပြန်၍မပြောဘဲထွက်ခွာသွားလေတယ်အိမ်ပေါ်တိုင်းရောက်သည့်နေ့တစ်ပိုင်းနဲ့တယ်လီဖုန်းနားသို့ကပ်ခါကြောက်အားလန်အားအမှုအရာနဲ့ဟယ်လိုဟုတ်တယ်ကျုပ်စိန်ပွဲစားဦးတက်လေကျုပ်မှာနိုင်ငံကျော်တခုကြီးတပြင်းအမှုကျန်းစီနေပါတယ်သူတယောက်ထဲရယ်တယ်လီဖုန်းတန်ရက်သွားလေတယ်ချက်ချင်းလိုပင်ဦးတက်ကအိမ်နရီမပြတ်ဆင်းလာကမိကန်တတာကိုဖွင့်ပြီးနောက်ငွေကြုတ်တစ်ခုကိုယူသွားကတပြင်းနေရာသို့လာခဲ့လေတယ်။တပြင်းကဂလင်ဟုတဲ့တဲ့မှတယ်လီဖုန်းနံကြားကလေးကဦးတက်ကအမှတ်မဲ့ပလေးကိုတိုင်လိုက်ပြီးဟုတွေးတော်မိလေတယ်။ထို့အခါ၌မိမိကနေရာမှထွက်သွားကလွတ်မြောက်နိုင်သေးတယ်။သို့ကြောင့်တွင်ဦးတက်အားတပတ်ပြန်ပြီးရိုက်လို့သေးသည့်အပြင်တာမညပလေးများကိုလည်းအမှုမထားသောကြောင့်ဦးတက်ရဲ့အကျံအစီကိုမတိတကဲသို့စီဂရက်တလေးညင်းဆောင်ဆိုင်နေလေတဲ့ဥဒကငွေကြုတ်ကလေးဖြင့်ထွက်၍လာကတပြင်းရဲ့ရှိတွင်ငွေကြုတ်ကိုဖွင့်လေတဲ့တလဲသည့်အိတ်ကိုဖွင့်၍ကြည့်ရတကဲ့သို့ငွေကြုတ်အတွင်းမှညီဝင်းပြောင်းလက်သောလက်စွပ်ကိုမြင်ရလေတဲ့တပြင်းကလက်စွပ်ကိုကင်၍ကြည်ပြီးလျှင်မျက်နှာတင်းတင်းနှင့်ဒါခမည်းကျွန်တော်ကိုတပတ်ရိုက်တာပေါ့ဟုတ်လားကျုပ်ဟာဒီကြောက်ထမကတဲ့တိမ့်တန်ကြောက်တွေကိုကြည့်လာတဲ့အကောင်ငမောက်တူကိုတော့မြင်ဘူးတယ်ဆိုတာခမရမကြဘူးဘူးလားအဲ့လိုကြောက်အကောင်းဆုံးတွေကိုအမြင်များလို့အထင်လွဲတာထင်ပါရဲ့မောင်မဟုတ်ဘူးခမရချင်းတို့ကိုဒါနဲ့အချိန်ဆွဲပြီးပလိတ်ကိုခေါ်ထားတယ်မဟုတ်လားဥသက်ကတက်ပြင်းကတက်ခနင်းမှန်ရာကိုပြောလိုက်တဲ့ဖြင့်အံအားတင်ရွေသွားလေတယ်မောင်အထင်လွဲလို့ပါဘသူ့ကိုခိုင်းရမှာလဲတယ်လီဖုန်းပေါ့ကိုင်းလေကျွန်တော်အကြောင်းသိရအောင်ပလိတ်ကိုစောင့်ရသေးတာပေါ့ဟုတ်လားဥသက်သူအခိုက်တိုက်ပေါ်မှခြေတံများကြသဖြင့်တပြင်းရဲ့လင်းမြန်သောကိုကထိုင်ရမှထလျက်ဗျုံခနေဆွဲကင်ပြုပြင်ခြင်းအဖြစ်ဥတက်ကတပြင်းရဲ့ရှေ့ကရောက်နေတယ်။တပြင်းရဲ့နာမည်ကပလိတ်များရဲ့ကောင်းတဲ့တွင်အထူးကြီးကျယ်နေသဖြင့်ပလိတ်ဌာနအုပ်တယောက်၊ရာဇဝတ်အုပ်တယောက်၊အမှုတန်း၃ယောက်လာကြသည့်အနက်ဌာနအုပ်နှင့်ရာဇဝတ်အုပ်တယောက်မှ၆လုံးပြူကိုစီအသင့်ထုတ်ထားပြီးဖြစ်သည်ကိုတွေ့ရလေတယ်။တပြင်းကလက်တစ်ဖက်ကဦးသက်ရဲ့ပခုံးကိုကင်လျက်လက်တစ်ဖက်ကဦးသက်ရဲ့ကြုံးကို6လုံးပြည့်နှင့်တည့်၍ထားပြီးလျင်လေတံဖြင့်အမိန်ပေးရာဌာနအုပ်မင်းတို့ရဲ့ရှိကိုမတူးခဲ့ကြပါနဲ့ကျုပ်ကြုံးမှာ6လုံးပြည့်တက်ထားပါတယ်ကျုပ်တည်ရပါလိမ့်မယ်တောင်းပန်ရှာလေတယ်ပလိမ်များကတပြင်းအားပစ်ချင်လျင်ဦးသက်ကိုပါရော့၍ပစ်မှဖြစ်နိုင်ရာများစွာအကြံအာ၍နေကြဟန်ရှိလေတယ်။ပလိတ်များမှာရှည်လင်းမတူနောက်လင်းမဆုတ်တာဖြစ်၍နေရာပလိတ်များတိုက်ပေါက်တွင်ပြူတစ်ပြူတစ်နေခြင်းမှအနီးအနားလူများဝိုင်း၍လာကြလေတယ်။ပလိတ်များမောင်းနှင်တော်လဲခဏသာဖယ်၍ချက်ချင်းလိုပင်ရှည်သူလူအုပ်ကြီးတိုးပြန်လေတယ်။ဌာနအုပ်ကတပြင်းနှင့်တိုက်ရာကတပြင်းရဲ့တနက်ကလူအုပ်ကိုထိမှန်ပြီးဆိုး၍အသုံးမချဘဲနေမိအပြင်လူအုပ်ကြီးပိတ်ဆိုခြင်းဖြင့်တပြင်းထွက်ပေါက်ကြံ့မြီတွေးတော်ဟန်နှင့်လူ340ကိုမမောင်းဘဲထားကြလေတဲ့အိမ်ရှိမှတယုံယုံအတန်နဲ့တင်တင်ကလေးအော်ဟစ်ခြင်းကြောင့်မိဘကြောင့်နဲ့အခြားကြောင့်နဲ့ဘာတိဘာသာနေကြသောအိမ်သားများကရှေ့ကန်းသို့ထွက်၍လာကြလေတဲ့တပြင်းရဲ့ခြောက်လုံးမျိုးကလက်ထဲတွင်ပျောက်နေအောင်ငဲသဖြင့်ဦးသက်အားတစ်ဖက်ကကြိုးကိုကင်၍တစ်ဖက်ကပခုံးကိုကင်ပြီးလျင်အလေးနှင့်တစုံတရာဖြစ်နေပြီကိုတွေးတောနေကြဟန်ရှိသေးတယ်။တပြင်းကအထူးရှေးဖွယ်မလို့ဤမျှအချင်းအကြံမျိုးပွဲပေါင်းများစွာတိုးခဲ့ဖူးသဖြင့်ဥတ္တအားရှေးကထားလျက်တိုက်ပေါက်သို့တိုးလာရာမပြေကြပါနဲ့အမောင်တို့ကြုတ်သေးပါလိမ့်မယ်တီးခန့်ကြပါအမောင်တို့အော်ဟစ်တောင်းပန်ရင်းပလိမ်များနှင့်ဤတစ်ထက်နီးကပ်လာလေတယ်။ပလိမ်များလည်းရှေ့မတိုးခဲ့နဲ့နော်ရှိတူခရင်ပြစ်လိုက်မယ်။ဘူရွေအော်တော်လဲတက်ပြင်းမှာဂယူးမဆိုင်တူမြေတူလာပြီးနောက်
ဥသက်ကိုရှိကထားလျက်လက်ဆန့်တားပြီးထားသောပလိမ်များကိုဖောက်တိုးကာဝိုင်းအောင်သောလူအုပ်ထဲသို့ဥသက်နှင့်အတူထိုးကျသွားလေတယ်။လူများစုမှလည်းအကွဲကွဲအပြားပြားပြေးကြရာပလိမ်များမှအခြားသူများကြောင့်တနတ်ကိုအသုံးမပြုနိုင်ဘဲနောက်ကသာပြေးလိုက်ကြလေတယ်။ခေါင်းပေါင်းမရှိပစိုးတောင်ရှိပိုဒီဘတ်တီနှင့်ပြေးလွှားနေသောတပင်းရဲ့ခြေအဟုတ်မှအလွန်လှင်မြန်ရကားမကြမီပလိမ့်နှင့်ဂိုက်တရာလောက်အကွာတိုက်တန်းနောက်ဖေးကြားတစ်ခုသို့တိုးဝင်ပြေးလေတယ်။ထိုအခါ၌နောက်ဖေးကြားတွင်လူရှင်းသဖြင့်တတိုင်းတိုင်းနှင့်ပြစ်ခတ်ကာလိုက်ကြရာတပင်းမှတောင်ကျိုးတစ်ခုချိုးလျက်ထွက်ပြေးကွယ်ပြောက်သွားလေတယ်။ထိုအဖြစ်အပျက်မှာနက်နက်9နာရီမှ10နာရီအကြားတွင်ဖြစ်ပျက်ရာရုံးတက်ချိန်၌ပလိမ့်မင်းကြီးရုံးကန်းတွင်ဦးအောင်မြင့်နှင့်ရခင်ဌာနအုံများစုံတော်မင်းကြီးပါအကျိုးအကြောင်းပြောဆိုနေကြလေတယ်။ပလိမ့်မင်းကြီးကလည်းတပြင်းနှင့်ပတ်သက်လျင်ဦးအောင်မြင့်အားအကြောင်းကြားသင့်လျက်မကြကောင်းလားဟုအပြစ်တင်ရာပလိမ့်များကလည်းအကြောင်းကြားရင်အချိန်မရသဖြင့်ချက်ချင်းသွားကြရာကြောင့်နှင့်ဥသက်ရဲ့တိုင်ချက်ကိုအစီရင်ခံကြလေတယ်။ဥသက်ရဲ့တိုင်ချက်တွင်တပြင်းကအနုကျန်းစီပေငွေ1000တောင်းကြောင်းပလိဌာနသို့အကြောင်းကြားရကြောင်းများဖြစ်လေတယ်။ဦးအောင်မြင်ကပြုံး၍နားထောင်ပြီးမှပလိများအားထွက်ခွာစီလျက်ကိုအောင်မြင်ခဏိကိုအောင်မြင်သာဆိုလျင်တပ်ပြင်းဒုက္ခအရောက်ပဲခုတော့ပလိကလေးတွေမှလွတ်ခဲ့တာပေါ့။ဦးသက်စီကနှယွာဆန်မင်းသမီးကြီးလက်ဆွတ်သူ့လိန်ယူထားတာကိုတွားပြီးတောင်းတာပါပဲ။မရသေးဘူး။ရလျင်ကိုအောင်မြင်ကိုအကြောင်းကြားပါမယ်။တပ်ပြင်းသူသောစာကိုပလိမ်မင်းကြီးအားပြန်၍အကျိုးအကြောင်းပြန်ပြောလေတယ်။ထိုနေ့ညစင်နာရီလောက်အချိန်တွင်ကရန်ကုန်မြို့တွင်ဘာမှမထူးကြတော့လဲ။ပြည်လန်းဘက်တွင်ထူးကြသောအဖြစ်အပျက်တစ်ခုကိုကာယကံရှင်များသာသိကြလေတယ်။ညစင်နာရီကပြည်လန်းရှိစီစဉ်ရှင်များရန်ကုန်မြို့တွင်မှဘိုင်စကုတ်ကြည့်ချင်းလဲပတ်ချင်းမှကားနှင့်ပြန်လာကြသောအချိန်ဖြစ်ပြီးကားတစ်စီးနှင့်တစ်စင်းများစွာအဆက်ဝေးရာငါးမိုင်မရောက်ခင်၌လမ်းအရှိတ်ဘက်တွင်ကားတစ်စင်းကရွှေ၍နေပြီလျင်လမ်းအနောက်ဘက်၌ခက်လန့်လန့်မှထိုးထွက်နေသောတမီးရောင်ဖြင့်ဘောင်းမီဘိုးနှစ်ယောက်စကားပြောနေကြဟန်တူလေတယ်။လမ်းဘက်တွင်ရက်နေသဖြင့်တစ်စင်းတလေဖြတ်လာသောကားများမှအင်းစိန်ဘက်သို့တွားလျင်ဘဲဘက်တွင်ကက်၍မတွားနိုင်ပေထိုသူနှစ်ဦးကိုရှောင်ကလမ်းအလေဘက်ကတွားကြရတယ်။ကားတစ်စင်းကခမြန်မြန်မောင်းလျက်ရှိရာအောင်တန်ကိုကြဲလောင်စွာပေးလေတယ်ဒူလူနှစ်ယောက်နားသို့ရောက်၍ဝါတရိုက်ခန့်အလိုဘေးကပုတ်လျက်ရှောင်းအတက်လူများနှင့်ကားဦးညီလူတီနှင့်တပြိုင်နက်လူတစ်ယောက်ကကားရှိတဲတဲသို့ထိုးကြလဲသွားရာကြွိခနဲမြီအောင်ဘရိတ်အုပ်ရဲလိုက်ရလေတယ်ကြာသွားသူကကားဘိုက်အောက်သို့ရောက်ရှိနေရာကားပေါ်မှလူများကြပြားကြရာဆင်းခိုက်ကြံပေါင်းမိဖို့တူကခမရတို့မပြေးနဲ့လူသေးပြီသူပြောပြောဆိုဆို၆လုံးပြုနှင့်ချိန်ထားသဖြင့်ကားပေါ်ကလူများကြက်တီတေ၍နေကြလေတယ်။ထိုပေါင်းမိဘကပင်မြမာတန်ဖြင့်ဘဲနေဦးသက်ကျုပ်ကမမှတ်မိဘူးလား။တပြင်းရင်ကြောက်လို့လက်စုပ်ကိုအင်းစိန်ကညီတော်မောင်စီပို့မလို့မဟုတ်လား။ကဲပေးပေး။ဟူတောင်းရာဦးသက်မှမငင်းသာတော့ပဲထုတ်ရွှေပေးရလေတယ်။တပြင်းကလက်စုပ်ကိုလက်နှိပ်တမီးနဲ့ထိုးကြည့်ပြီးအင်းဟုတ်ပြီ။ကျုပ်မျက်လုံးကဒီလောက်တညာကောင်းလေဒါထက်ကားအောက်ကအယုတ်ကြီးကလေးကစားဖို့တင်သွားပြီတော့ခမရလိုလေဒီနေရာမှာအချိန်ဖြုံးစီရအောင်မယ်ကားဘိန်းတာယာတစ်ခုကိုဓမြောင်နှင့်ထိုးဖောက်ပြီးလျင်လမ်းအရှိဘက်၌ရန်ကုန်ဘက်ဦးလှည့်ထားသောကားစီသို့တွားလေတော့တယ်ဦးသက်နှင့်၎င်းဒရိုင်ဘာမှာတပြင်းရဲ့ကားမီနီကလေးကိုမကြည်မချမ်းနှင့်ကြည့်ရှုရင်းကြံရစ်ခဲကြလေတယ်ဒူရီယာမဂဇင်းဒီဇင်ဘာလ1938ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ